Dance of the Year ga anu pinyao chit de thue aka twa yan passion a phit de thue twa de ke yan kaung ne program de khu lo myin ne pyan wet de khu that bon no ho experience de khu now anai shong so a cha ko bwa ye mat tai de khu ကိုရဲ့အိမ်မက်တွေဆက်ပြီးတော့ခြိတက်ဖို့ step တစ်ခုလို့မြင်စေခြင်း ਨੇ ပြီးတော့အခုချိန်မှာဆိုတငယ်ချင်းတစ်တွေလည်းရရဲ mentor ဆရာဆရာမတွေနဲ့လေ့လာခွင့်ရရဲ now stage ပေါ်မှာလည်း experience ရရဲပေါ့နော်ဆိုတော့ဘာဖြစ်ဖြစ်ဒီဟာကိုနိုင်သည်ဖြစ်စေရှုံးသည်ဖြစ်စေဟိုကိုရဲ့အိမ်မက်ကိုဆက်လက်ခြိတက်ဖို့ confidence အပြည့်နဲ့ဆက်ပြီးတော့လေ foundation ခိုင်အောင် foundation ဆိုရင်လည်း next step ဆိုရင်လည်းဝင်းစာဖြည့်ပြီးတော့ဗောနော်အမြန် confidence ရှိနေဆက်ပြီးတော့အိမ်မက်ကိုခြိတက်ကြပါလို့ပြောချင်ပါရှင်ဘိုက်ချင်ပါ yep